UFC Lightweight Champion ရုရှား MMA ကစားသမားခါဘစ်ကမြောက်အိုင်ယာလန်ကစားသမားမက်ဂရီဂေါ်ကမိမိထက်ပိုပြီးကြော်ကြားတဲ့ကစားသမားဖြစ်ပေမယ့်ကျိုးဝိုင်းထဲမှာဘသူကပိုကောင်းတဲ့ကစားသမားလဲဆိုတာကိုသက်သေပြပြီးဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အသက်30အရွယ် UFC ကစားသမားကမက်ဂရီဂေါ်ကိုအနှံ့ရပြီးတဲ့နောက်မှာပရိသတ်တွေကသူ့ကိုပိုပြီးသတိထားမိလာတယ်ဆိုတဲ့အချက်ကိုတော့ဝန်ခံသွားခဲ့ပါတယ်။ခါဘစ်ကခင်ဗျားတို့လည်းသိတဲ့အတိုင်းပဲကော်နာကိုတော့အတိမတ်ပြရမယ်။သူကအရန်ကြော်ကြားတဲ့ကစားသမားတစ်ယောက်ပါ။သူနဲ့မထိုးခင်ကကျွန်တော်တို့လောက်နာမည်ကြီးသလားဆိုတာကိုကျွန်တော်မသိဘူး။အဲ့ဒီအကြောင်းကိုလည်းမစင်စားခြင်းဘူး။ကျွန်တော်ကပိုကောင်းတဲ့ fighter တစ်ယောက်ဆိုတာကိုတက်တည်ပြခဲ့ပြီးပြီ။ဒါပေမဲ့ star တစ်ယောက်အနေနဲ့ဆိုရင်တော့ကော်နာကကျွန်တော်ထက်ပိုပြီးလူသိများတဲ့လူပါလို့ပြောကြခဲ့ပါဗျ။အော်တိုဘာလ6ရက်နေ့ကရှင်ပြိုင်ခဲ့တဲ့မက်ဂရီဂေါ်နဲ့ကာဘီတိုရဲ့ UFC Lightweight Dan Champion ကပတ်လူပွဲမှာကာဘီကမက်ဂရီဂေါ်ကို၄ကြိမ်မြောက်မှာလေးပင်အပိုင်ချုပ်ကွက်နဲ့အနိုင်ရခဲ့ပါတယ်။ဒါပေမဲ့ကာဘီကမက်ဂရီဂေါ်ကိုအနိုင်ရရှိခဲ့ပြီးတဲ့နောက်ပရိသတ်တွေနဲ့ခုံဝင်ခဲ့ပြီးမက်ဂရီဂေါ်ရဲ့အသင်းပေါ် MMA Fighter Dillon Dennis ကိုဝင်ရောက်ထိုးတက်ခဲ့ပါတယ်။ဒါပြင်ကိစ္စထဲမှာရှိနေတဲ့မက်ဂရီဂေါ်ကိုခါဘေးရဲ့အဖွဲ့ဝင်တွေကဝင်ရောက်ထိုးကြိတ်ခဲ့လို့လုံခြုံရေးတွေဝင်ရောက်ထိန်းသိမ်းခံရပြီးပွဲကအော့အော်တောင်းနှင်းဖြစ်ခဲ့ရပါတယ်။